အာဒီတိုင်းဒေသကြီးဘူကလေးမြို့နယ်မှာမေလ28ရက်နေ့ကတောင်သူနီးပါး90ခန်းကလေယာဉ်မြေပြန်လည်ရရှိရေးဆန္ဒပြခဲ့ကြပါတယ်။အခုလိုဆန္ဒပြရတာဟာမူလလက်ငုတ်တောင်သူတွေအနေနဲ့တစ်တော်မြေကိုဘိုးဘွားဆက်ဆက်ကခုတ်တင်ရှင်းလင်းပြီးလောက်ကင်စားတော့ခဲ့တာဖြစ်ပြီးခုခုခါလေယာဉ်မြေပုံစံ9ရှိတဲ့သူတွေကလဲတွေဝင်လုံနေတဲ့အတွက်တက်ဆိုင်ရာကဖြည့်ရှင်းပေးဖို့ဆန္ဒပြခဲ့ကြတာပါ။96မှာတစ်တော်ဌာနကတစ်ပင်ဆိုင်မယ်ဆိုပြီးတိမ့်သွားတယ်။တင်းသွားတဲ့အချိန်မှာတစ်ပင်လည်းကျမတို့လေကိုစိုက်ပြောခဲ့ခြင်းမရှိဘူးအလက်တင်ရလူကနေဝင်လုံနေတာတော့ကျမတို့တွေ့ရပါတယ်2012လဲကြာလဲကြာရောလေတွေကိုပြန်ဆွတ်လွတ်တယ်လဲဆိုတဲ့ဆိုတော့ကျမတို့ကလည်း2012လဲကြာတော့စာရင်းနဲ့တကလူနေတကတိုင်တာဒီနေ့တစ်ထီကိုဘာမှကျမတို့အဖြေလဲမတွေ့ခဲ့ရပါဘူးကျမတို့ကြေးရအစင်းစင်မှာအဲ့လေတွေတင်းတဲ့အတွက်ကျမတို့တိုင်တဲ့တိုင်ရောကျမတို့မှာလဲလောက်စားကြမရှိပဲကျမ်းမာရဲတွေစီးပွားရဲတွေပညာရဲတွေကျမမောင်တွေဆိုကြောင်းမတက်ခဲ့ရပါဘူးတဲ့သိန်းတော်ရနော်စီးပွားရဲမပြေတယ်လို့ကျမ်းမာရဲကုစရာမရှိတော့တခါကျမမိဘနှစ်ပါးလဲဆုံးသွားခဲ့ရပါဘူးကလေးမျိုးနဲ့ဆက်ကျွန်းကြီးရွာအုပ်စုအတွင်းအငင်းပွားမြေဧက900ကျော်အတွင်းတက်ဆိုင်ရာကတားမြစ်ထားတဲ့ကြားကဝင်ရောက်ထွန်ရက်စိုက်ပျိုးနေတဲ့တောင်သူတွေရှိနေပါတယ်အခုလိုလေယာဉ်မြေငင်းပွားမှုကိုဖြစ်ရှင်းတဲ့နေရာမှာတက်ဆိုင်ရာကဖြစ်ရှင်းပေးနေပေမဲ့အစိုးရအနေနဲ့တိကျတဲ့မူတစ်ခုချမှတ်ပေးဖို့လိုတယ်လို့ဗိုလ်ကလေးမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးမှုကပြောပါတယ်။ကျွန်တော်တို့ကတော့တင်ပြရစီရာရှိတာကိုအလင်းရင်တင်တယ်လို့ပဲ။ဒါစီဝေးများမှာရောကိုယ်တိုင်ရောစာနေရောဟိုအဆင့်နဲ့လမ်းတခုခံယူပါရဲ့။နော်အခုဒီမိုးရွာဒီမတိုင်ရင်လေးလေကျွန်တော်တို့ကကျွန်တော်တို့ဒီလေအောက်မှာပြဿနာအစီအစားဖြစ်နေတာကမြေနဲ့ပြဿနာတက်နေတာဖြစ်ကြတယ်။ဒါကိုတိကျတဲ့ဆုံးဖြတ်ချက်ချနိုင်အောင်ကျွန်တော်တို့ညွှန်ကြားပါလို့ကျွန်တော်တို့တင်ပြထားတယ်အထို့တော်လည်းပဲလက်ရှိအနေထားမှာတော့เนาะအဲ့ချုပ်သွေးပွေလီနေတဲ့ပြဿနာတွေကိုတော့ဖြေရှင်းနိုင်လို့ရအတွက်မူဝါဒလမ်းညွှန်ချက်တစ်ခုမဖြစ်မီလိုပါတယ်ဒါအပြင်တတော်ကျွိုင်းအေရီယာတတ်မှတ်တဲ့နေရာမှာတတော်ကတတ်မှတ်ထားတာ ਨੇ မြေစင်းကတတ်မှတ်တဲ့အေရီယာကွာခြားမှုတွေလည်းရှိနေပါတယ်ခင်ဗျာ